အားလုံးပဲမင်္ဂလာပါခင်ဗျာပင်ရောက်တူစာပေအဂရီမန့်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်အောင်ဆုံးဝင်ပါအဲ့တော့ကျွန်တော်ဒီနေ့ဗီဒီယိုဖိုင်မှာကျွန်တော်တို့ဒီစာကစ်ပတ်လမ်းနေတိဆောက်တော့မယ်ဆိုလို့ရှင်မဖြစ်မနေပါမယ်အစိတ်အပိုင်းနေနဲ့ပတ်သက်ပြီးတော့ knowledge sharing လုပ်ပေးရင်းနဲ့ကျွန်တော်တို့ဒီပင်ရောက်တူစာပေအဂရီမန့်ကနေဒါရောင်းချပေးနေတဲ့ဒီ tester လေးကိုမိတ်ဆက်ပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီ tester လေးကသူကကျွန်တော်တို့ပုံမှန်ဒီ LED tester တွေလို့လဲသူကအလုပ်လုပ်တယ်ပြီးရင်သူကဒီမှာ body ကိုဒါ digital display အနေနဲ့လဲသူကပေါ်ပြပေးနိုင်တယ်ပေါ့နော်ဟုတ်ပြီအဲ့ဒါကိုနောက်မှပြောမယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီ circuit pad လမ်းတစ်ခုတိဆောက်တော့မယ်ဆိုလို့ရှိရင်ဘာတွေပါအောင်လဲဆိုတော့ကျွန်တော်တို့ဒီလုပ်ဆိုတဲ့ဒီ body ကိုစားတော့မယ်ပစ္စည်းတွေပါအောင်မယ်အဲလုပ်ပေါ့နော်လုပ်တွေပါအောင်မယ်ပြီးတော့လို့ရှိရင်ကျွန်တော်တို့ကအဲ short တစ်ခုကျသွားတဲ့အခါမှာဒီ production လုပ်ပြီးဖို့အတွက်ဒီ production device ဆိုတဲ့ဒီ fuse တွေပါရမယ်ပေါ့နော် fuse တွေပါရမယ်ပြီးသွားလို့ရှိရင်ကျွန်တော်တို့ဒီ control device တွေ control device တွေပါရမယ်ပေါ့နော်အဲ့တော့ control device ဆိုတော့ကျွန်တော်တို့ဒီကားမှာကတော့ control device တွေကတော့အများကြီးပဲပေါ့နော်အမှ switch တွေရှိမယ်ပြီးသွားလို့ရှိရင်ကျွန်တော်တို့ဒီ ECU တွေရှိမယ်ဟလာအဲ့လိုမျိုးဟာတွေဒီဒါ control device တွေဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ကဒီ conductor တွေဖြစ်ပါတယ်အဲ့တော့ဒါကိုဝိုင်ယာလို့မခေါ်ပဲနဲ့ဘာကြောင့်ကွန်ဒက်တာလို့ခေါ်လဲဆိုတော့ကျွန်တော်တို့ဒီဝိုင်ရင်းသမားတွေဆိုရင်သိမယ်ပေါ့နော်ဝိုင်ရင်းဆရာတွေဆိုရင်ကျွန်တော်တို့ဒီ combination switch တွေမှာဆိုလို့ရှင် combination switch ထဲမှာသူကကြေးပြားလေးထည့်ပြီးတော့မှဒါအသုံးပြုတာကိုဒါတွေ့ရလိမ့်မယ် okay အဲ့တော့ဒီကောင်တွေဒီကွန်ဒက်တာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကွန်ဒက်တာလို့ပြောလိုက်မယ်ဆိုလို့ရှင်ကျွန်တော်တို့ electron တွေတနေရာနေရောမှာတနေရာလွတ်လွတ်လပ်လပ်စီးလို့ရတယ်ဆိုရင်ဒါကိုကွန်ဒက်တာလို့ခေါ်တာပေါ့နော်အဲ့တော့insulator ဆိုလို့ရှိရင်တော့ကျွန်တော်တို့ကဒါ electron တွေတနေရာနေတနေရာကိုရွေ့ရှာလို့မရဘူးပေါ့နော်ရွေ့ရှာလို့မရအဲ့ဒါတွေပါမယ်ပြီးတော့လို့ရှိရင်ကျွန်တော်တို့ကအဓိကအဲ power source ဆိုတဲ့ဒီ battery တွေပါရမှာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီကားမှာဆိုလို့ရှိရင်တော့ဒီ power အရင်းမြစ်ကဘယ်ဟာထုတ်ပေးလဲဆိုတော့ဒီ alternator ပေါ့နော် alternator ထုတ်ပေးတယ်ပြီးမှကျွန်တော်တို့ကဒီကား battery တွေကသူက storage device အနေနဲ့ရောပြီးရင် power source အနေနဲ့ရောသူကလောက်ဆောင်ပေးတာဖြစ်တယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့နောက်တစ်ခုပါလိုသေးလဲဆိုတော့ဒီဘက်က ground လိုတယ်ပေါ့နော် ground နေတယ်လိုမှာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်ကအခုပြောခဲ့တာဒီဒါကျွန်တော်တို့circuit pad လမ်းတစ်ခုတိဆောက်တော့မယ်ဆိုလို့ရှိရင်ဒါအရှိကံပါဝင်ရမယ်အစိတ်ပိုင်းတွေကိုဒါပြောပြပေးခဲ့တာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီ circuit pad လမ်းတွေကိုကျွန်တော်တို့ troubleshoot ဘယ်လိုလုပ်မလဲပေါ့နော်အဲ့တော့ circuit pad လမ်းကို troubleshoot လုပ်တယ်ဆိုရယ်ဒီ fuse ပြတ်မပြတ်ပေါ့နော် fuse ကောင်းမကောင်းအဲဘယ်လိုစစ်ဆေးမလဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်ကနည်းငယ် knowledge share ထပ်လုပ်ပေးသွားမှာဖြစ်ပါတယ်။ Okay အဲ့တော့ကျွန်တော်တို့ကဒီ fuse တွေ fuse ကောင်းမကောင်းစစ်တော့မယ်ဆိုလို့ရှိရင်ကျွန်တော်တို့သုံးမဲ့ပေါ့နော်ကျွန်တော်တို့သုံးမဲ့ဒီ tester ကအရင်ကောင်းမကောင်းအရင်ဦးဆုံးစစ်ဆေးထားဖို့လိုပါတယ်။ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီကောင်လေးကိုအရင်ဦးဆုံးစစ်ဆေးကြည့်လိုက်မယ်။အဲ့တော့ဒီမှာဆိုလို့ရှိရင်သူက12.2 body ပြနေတာကိုဒါတွေ့ရမှာဖြစ်တယ်အဲ့တော့ဒီကောင်ရဲ့အာသာချက်ကသူကပါလဲဆိုတော့အဲ့လိုမျိုး LED အနေနဲ့သူကပြပေးနိုင်တယ်ပြီးတော့လို့ရှိရင်သူကဒီ digital display လဲပါတာဖြစ်တဲ့ကြောင့်ပို့ပြီးတော့มาဒါအဆင်ပြေတယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီကောင်ဒီ battery က12.2 body ရှိတယ်ဟုတ်တယ် okay အဲ့တော့ tester လဲကောင်းတယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီ fuse ကိုစစ်တော့မယ်ဆိုလို့ရှိရင်ကျွန်တော်တို့ fuse စစ်တော့မယ်ဆိုလို့ရှိရင် fuse က okay ဒီမှာဆိုလို့ရှိရင်သူကဆိုရင် 12.1 body ရှိတယ် okay အဲ့တော့နောက်ထပ်တစ်ဆက်မှာလဲသူက 12.1 body ရှိတယ်ပေါ့နော်အဲ့တော့သူကတကယ်လို့ဒီဘက်မှာသူက 12.1 ပြပြီးတဲ့အခါကျတော့ဒီဘက်မှာသူက 12.1 မပြဘူး0 body ပေါ့နော်ဒါမှမဟုတ်ရှင်ဒီ tester မှာမီးမလင်းဆိုလို့ရှိရင်ဒီ fuse ကဒါပြန့်နေပြီပေါ့နော် okay အဲ့တော့ဒါကတော့ကျွန်တော်တို့ဒီ tester နဲ့စစ်ကြည့်တာဖြစ်ပါတယ်အဲ့တော့တကယ်လို့လက်တွေ့ထဲမှာစိတ်မချရအောင်ဆိုရင်တော့အကောင်းဆုံးကတော့ကျွန်တော်တို့ဒီ fuse ကိုဒါဖြုတ်ပြီးတော့မှစစ်တာအကောင်းဆုံးပေါ့နော်ဘာလို့လဲဆိုတော့တစ်ခါလေကြာလို့ရှိရင်ကျွန်တော်တို့ဒီ pin လေးတွေမှာသူကကြီးတွေကတ်နေတာမျိုးဖြစ်တတ်တယ်ပြီးရင် loose ဖြစ်နေတာမျိုးတွေလည်းဖြစ်တတ်တယ်ပေါ့နော်အဲ့လိုမျိုးဖြစ်ပြီဆိုလို့ရှိရင်ကျွန်တော်တို့ကကားမောင်းတဲ့အခါမှာဒါဒီကောင်လေးကရှောင်ပြီးတဲ့အခါပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်လည်းကျွန်တော်တို့ကကြီးတွေကတ်နေလို့ contact resistant ဖြစ်နေတာပဲဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုးအခါမှာကျွန်တော်တို့ဒီကားတွေထိုးထိုးရက်သွားတာမျိုးစနစ်တစ်ခုခုကအလုံးမလော့တော့တာမျိုးတွေဖြစ်စေနိုင်ပါတယ် okay အဲ့တော့ကျွန်တော်ဒီနေ့ဒါမျှဝေပေးခဲ့တာကကျွန်တော်တို့ဒီ circuit pad လမ်းတစ်ခုတိဆောက်တော့မယ်ဆိုလို့ရှိရင်
ဘာတွေလုပ်မလဲပြီးတော့ရှင်ကျွန်တော်တို့ဒီ LED tester တွေကိုသုံးပြီးတဲ့အခါကျတော့အဲဒီ fusion ဒီကောင်းကောင်းဘယ်လိုစစ်မလဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်အနေငယ်မျှဝေပြီးခဲ့တာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ